အားလုံးပဲမင်္ဂလာပါဗျာကျွန်တော်ဆွမ်းသမီးခလာလေးဆိုကြလားဗျာကျွန်တော်ဆွမ်းသမီးခလာလေးဆိုလူကြီးမင်းတို့ကိုဒီနေ့လက်စပ်လို့ဒီလေးရတော့ Facebook အမှတ်စိတ်အမှတ်နဲ့6ကိုဝင်ပုံးလေးလို့ပြောတာခင်ဗျာဒီဝင်ပုံးလေးတွေကဆိုလို့ရှိရင်ကျွန်တော်တို့ဘယ်နေရာမှာအားသာလဲဘယ်နေရာမှာတခြားဝင်ပုံးတွေထပ်ပို့ပြီးတော့အသုံးအားဆင်ပြေလဲဆိုတာကျွန်တော်ဒီဗီဒီယိုမှာရှင်းပြသွားမှာဖြစ်ပါခင်ဗျာဒီအမှတ်နဲ့6ကိုဝင်ပုံးလေးရဆိုလို့ရှိရင်ကျွန်တော်တို့ဒီမီးရအဝင်အနည်းဆုံး150ရှင်နဲ့3မိနစ်မှာဖြစ်ပါတယ်တခြားဝင်ပုံးတွေလိုမျိုးကျွန်တော်တို့ဒီမီးအား180 120ဝန်းကျင်ရှိမှာအလုံးကြီးကြမလို့ပဲနဲ့မီးရအဝင်အနည်းဆုံး150ရှင်နဲ့3မိနစ်ရမှာဖြစ်ပါခင်ဗျာဒီအမှန်နဲ့6ကိုဝင်ပုံးလေးရဆိုလို့ရှိရင်ကျွန်တော်ဝင်ကြောင်းနံပါတ်တွေဖြစ်တဲ့နံပါတ်7နဲ့10ကိုကောင်းကောင်းသုံးယူနိုင်မှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီနံပါတ်8ဆိုလို့ရှိရင် support ကျွန်တော်ကအသုံးပြုနိုင်မှာဖြစ်ပါတယ်ခင်ဗျာဒီ MMA 6ကိုဝင်ပုံးလေးရဲ့အားသာချက်ဟာဆိုလို့ရှိရင်ကျွန်တော်တို့ဒီ waterproof ပါတဲ့အတွက်ရေဆိုလဲခံတယ်မိုးဆိုလဲခံတယ်ဒီမိုးလဲရေထဲမှာလည်းသုံးပြုလို့ရမယ့်ဒီလေးပဲဖြစ်ပါခင်ဗျာဒီ MMA 6ကိုဝင်ပုံးလေးကိုလူချင်းချင်းတို့နေနဲ့စိတ်ဝင်စားလို့စောင့်စမ်းမင်းများဝင်လို့ခြင်းလဲဆိုလို့ရှိရင်ကျွန်တော်ဆွမ်းမရှိလာတဲ့ဖုန်းနံပါတ်ဖြစ်တဲ့3996934348 39944458တို့ကိုဆက်သွယ်ပြီးတော့စောင့်စမ်းမင်းများဝင်အားပေးနိုင်ပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ